ရှေ့ဥစွာဖျားခင်ကြီးဆိုချင်မှမှာတယ်ဒီနေ့မှာကြာရောက်တဲ့ဖခင်များနေ့မှာဖီဒီအားလုံးဖခင်နဲ့အားလုံးဖျားသခင်ကောင်းချီးပေးပါစေဖျားခင်ထမလာရပျော်ရွှင်ခြင်းဝမ်းမြောက်ခြင်းညင်သက်ခြင်းအပေါင်းအတ္တတတိတိမှာခံစားရရှိပါစေလို့ဆုတောင်းမြတ်တာပို့ပေးပါတယ်ပြီးကြတော့အပါတို့လည်းကျေးဇူးတင်စကားပြောချင်ပါတယ်ကျွားတို့အပါဘောနော်ကျွားရဲ့ဖခင်အခုအနေဝင်းနေပြီမဲ့လည်းရှိတဲ့နေရာမှာဖျားသခင်ကောင်းချီးပေးပါစေကျမ်းမာခြင်းနဲ့လည်းပြေဝစွာဖြစ်ဖျားခင်ပတ်စီပေးပါစေဖျားခင်အလိုတော်ရှိတဲ့တနေ့ကျရင်လည်းဝမ်းမြောက်ပျော်ရွှင်စွာပြန်လဲပြီးတော့စုံစည်းချင်ပါသေးတယ်ဖခင်နဲ့ဝင်းနေပေမဲ့လည်းအပါရဲ့တွင်တင်ဆုံးမပေးခဲ့တဲ့အရာလေးတွေနဲ့အခုချိန်ထိရက်တည်နိုင်တယ်မေတ္တာနဲ့ဆုဆုံးမပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့ဖျားခင်တာရေးကောင်းချီးပေးပါစေဒါမှမဟုတ်ကျွမ်းရဲ့ဒီဘက်မှာရှေ့ဖခင်မနော်ကျွမ်းရောက်ခမကိုလည်းကျေးဇူးတင်တယ်တကယ်ဖခင်တရားရဲ့မေတ္တာအပြည့်ဝပေးတယ်တကယ်ပဲသားသမီးတွေကိုအနေမြင်မခွဲခြားပဲနဲ့ပေါ့နော်မေတ္တာနဲ့တုံ့ပြန်ဆုံးမပေးတဲ့အတွက်လည်းကျေးဇူးတင်တယ်ကျွန်တော်ဒီနေ့မှာဘာခံစားမိလဲဆိုတော့ဒီနေ့အပါနဲ့အတူတူအပြင်သွားကြတဲ့ခါကျတော့ကျွမ်းခင်မတဲ့သူကားမောင်းတော့နော်ကားမောင်းတဲ့ခါမှာပါပင်နာမှာထိုင်နေတော့ကျွမ်းဘယ်လိုခံစားရလဲဆိုအပါသူတို့ငငယ်တုန်းကသူတို့ရဲ့ဖခင်တွေကသူတို့ပြုစုပြောထောင်ပေးခဲ့တဲ့အရာပုံစံမတူဘူးเนาะအပလက်ထက်ရောက်လာတဲ့ခါကျတော့သူ့ရဲ့သားတွေသမီးတို့သူရနိုင်လောက်သူဆွဲခေါ်ပေးတယ်သူအများကြီးညစ်တောင်မြောက်ပေးတယ်เนาะဆိုကားမောင်းတက်အောင်လဲသူစော်အော်ပေးတယ်အလုံးလုံးတဲ့ခါမှာလဲဆိုပါတော့မပြင်းမကြီးဖို့ရန်အတွက်လဲစော်အော်ပေးတယ်တကယ်အပကိုဖျားသခင်ပြီးထားတဲ့အတွက်ကျေးဇူးတင်တယ်ကျွန်တော်တို့သူများနိုင်ငံမှာလာနေပြီမဲ့လည်းမျက်နှာမငယ်အောင်เนาะဖခင်ကအမြဲတမ်းစီစဉ်ပေးတဲ့အတွက်ကျေးဇူးတင်တယ်အပေါင်းဖျားသခင်ကောင်းကြီးပေးပါစေနောက်ပြီးတော့ကြွားရဲ့တာသမီလေးတွေရဲ့ဖခင်ဖြစ်တဲ့ကြွားခင်မှုတွေလည်းကျေးဇူးတင်တယ်အမြဲတမ်းပဲသူကမေတ္တာနဲ့ပဲသူပြောတော့เนาะကြံတန်နေဆဲဆူချိန်မောင်းတာလည်းမရှိဘူးအမြဲတမ်းပဲပြုံးနဲ့ပဲသူပြောတယ်เนาะတကယ်ပဲမိသားစုပေါ်မှာအနစ်နာခံပြီးတော့ကျင်နာရက်ကောင်းမွန်နဲ့ဒီဇိုင်းမနဲ့ရှာဖွေကျွေးမွေးပြုစုတဲ့ခင်မွန်းတဲ့ကောင်းဖခင်ကောင်းတယောက်ဖြစ်စီတဲ့အတွက်ကျေးဇူးတင်တယ်တကယ်ပဲဖခင်ကောင်းတယောက်ခင်မွန်းတဲ့ကောင်းတယောက်ဖျားသခင်ပေးထားတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဒါကြောင့်မို့ကျွန်တော်ရဲ့ဖခင်နေအရောက်ဆိုင်ကိုကျေးဇူးတင်တယ်ဒီလောကမှာရှိတဲ့ဖခင်နေရဲ့မေတ္တာတွေကိုမြင်တိုင်းကောင်းကင်အဖရဲ့မေတ္တာကိုနားလည်စီဖို့ဖြစ်တယ်ဆိုတော့တနေ့ပို့သိရှိခွင့်ရတဲ့အတွက်ကျေးဇူးတင်တယ်။ရောက်ဆိုင်ဖျားခင်ကောင်းချီးပေးပါစေ။ဖခင်နဲ့ရောက်ဆိုင်ကိုဖျားခင်တာရေးကောင်းချီးပေးပါစေ။